ပရိသတ်များအားလုံးမဲ့မင်္ဂလာပါရှင်ပရိသတ်များအတွက်သုတရရသာမျိုးစုံကိုပေးဆွနိုင်မယ်ပွဲခမ်းသားမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့ရှင်ကုန်မြင့်ငွေ့ကျေးစီစဉ်ကိုတင်ဆက်ပြီးတော့မှာပါဒီကနေ့တင်ဆက်ပေးမယ့်ရှင်ကုန်မြင့်ငွေ့ကျေးစီစဉ်ကနေကြောင်းမဲယူနယ်စားသောက်ဆိုင်တဲ့ဖွင့်လှစ်ပွဲခမ်းနာကိုပရိသတ်များအတွက်ရိုက်ကူးတင်ဆက်ပေးခြင်းပါတယ်ဒီကနေ့ခမ်းနာ
ကျောင်းမင်းယူနယ်စားတောက်ဆိုင်တစ်ဖွင့်ပွဲအခမ်းအနားကိုတော့ဂုံဒီရှိလူကြီးမင်းများဖိတ်ကြားထားတဲ့အထူးဧည့်သည်တော်များနဲ့စာနယ်ဇင်းမီဒီယာမှတာဝန်ရှိသူများစုံစုံလင်လင်တက်ရောက်ခဲ့ကြပါတယ်အခမ်းအနားစတင်ချိန်မှာတော့ကျောင်းမင်းယူနယ်စားတောက်ဆိုင်ပိုင်ရှင်ကိုသူရထွန်းနဲ့ဇနီးမဆီစီအောင် Free Relation International Company Limited မှ Managing Director ဦးဖိုးချင်းနဲ့ဇနီးဒေါ်စဆန်းတင်နိုင်ငံကျော်တေးတန်ရှင်အာဇာနီနဲ့ဇနီးဝမ်းတို့ကကျောင်းမင်းယူနယ်စားတောက်ဆိုင်တဲ့အားဖေးချိုးဖြတ်ဖွင့်လှစ်ပေးခဲ့ပါတယ်အဲဒီနောက်မှာတော့ကျောင်းမင်းယူနယ်စားတောက်ဆိုင်ဆိုင်ဘုတ်အားဆက်ကလုံးနှိပ်ဖွင့်လှစ်ပေးခဲ့ပါတယ်အဲ့ဒီနောက်မှာတော့ကျောင်းမင်းယူနန်စားတောက်ဆိုင်မှာတာဝန်ရှိပုဂ္ဂိုလ်များနှင့်တကွဖိတ်ကြားထားတဲ့အထူးဧည့်သည်တော်များအားလုံးအမတ်တရအမတ်တဲနှင့်တပုံများရိုက်ကူးခဲ့ကြပါရစေ။မိုင်မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါရှင်ပထမအဆုံးအနေနဲ့ကျောင်းမင်းယူနန်စားတောက်ဆိုင်တည်ဖွင့်ပွဲအထိမ်းအမှတ်အနေနဲ့အများကြီးဂုဏ်ယူဝမ်းမြောက်မိကြောင်းပြောကြချင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါရှင်ပထမအဦးဆုံးအနေနဲ့ကြောင်မဲယူနန်စားသားဆိုင်အစ်ဖွင့်လှစ်ဖို့အတွက်အမအနေနဲ့ဘလို idea ယူနဲ့အကောင့်ထဲပေါ်ပြခဲ့လဲဆိုအောင်လည်းသိချင်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ကဒီလိုပေါ့နော်ကြောင်မဲမြို့ကရှမ်းအစားစားတွေဆိုရင်တော်တော်များများကြိုက်ကြတယ်လေအဲ့နဲ့ကျမတို့ဒီမှာဖွင့်တဲ့ရှမ်းစားသားဆိုင်တွေမှာလည်းသွားစားကြည့်တော့ဟာဒါဆိုတို့လည်းဒီလိုလက်ရမျိုးဆိုတို့လည်းဖွင့်လို့ရတာပဲဆိုပြီးတော့မှတို့တွေဖွင့်ရင်လည်းဒီလိုရှမ်းဟင်းလက်ရကောင်းကောင်းလေးနဲ့ဖွင့်ရောင်းရမှာပဲဆိုပြီးတော့အဲ့လို idea လေးနဲ့ဖွင့်ဖြစ်တာပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့ဆိုင်သိဖွင့်ပွဲကိုကြောက်ရွံ့ချီးမြှင့်ကြတဲ့ပရိသတ်တွေရောနောက်ပြီးတော့အဲပရိသတ်တွေအတွက်ကိုရောအမားတို့ဘက်ကနေစီစဉ်ထားတဲ့အထူးစီစဉ်နေတဲ့ special menu ကိုလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့အထူး special menu အနေနဲ့ကတော့ဘာဟင်းတွေလဲဆိုကျမတို့ဒီရန်ကုန်မြို့မှာမရရှိနိုင်တဲ့တော်တော်များများမရရှိနိုင်တဲ့အသီးအရွက်အစားအစာတွေမျိုးတွေပေါ့ကျမတို့ရှမ်းပြည်ကပဲရှမ်းပြည်မှာပဲရှိတယ်ရှမ်းပြည်ကပဲမာပြီးမှရောင်းမှဒီမှာရရှိနိုင်မဲ့ဟင်းမျိုးတွေပေါ့နော်ရှမ်းအစားအစာလေးတွေကိုထူးထူးခြားခြားလေးလုပ်ထားပါတယ်ရှင်မတီးအမှတ်တမ်းနဲ့တက်ပုံများရိုက်ကူးပြီးတဲ့နောက်မှာတော့ကြွဲရော်လာကြတဲ့အပရိသတ်များကိုကျောင်းမဲယူနန်စားတောက်ဆိုင်မှအရသာရှိလာတဲ့ရှမ်းအစားအစာများယူနန်အစားအစာများနဲ့တည်ခင်းအိတ်ခံကြွေးမွေးခဲ့ကြပါတယ်။ကျောင်းမဲယူနန်စားတောက်ဆိုင်ကနေမှာယူသုံးဆောင်နိုင်တဲ့အစားအစာတွေနဲ့ပတ်သက်ပြီးကျောင်းမဲယူနန်စားတောက်ဆိုင်ရဲ့မန်နေဂျာဖြစ်တဲ့ကိုမြင့်ထေးနဲ့လည်းအခုလိုတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်ရှင်။ပထမအဆုံးအနေနဲ့အကိုတို့ကြောင်းမဲယူနန်စားတောက်ဆိုင်အစ်စ်မှာရရှိနိုင်မဲ့ဝန်ဆောင်မှုတွေနောက်ပြီးတော့ပရိသတ်တွေအတွက်မိတ်ဆက်ပေးခြင်းနဲ့ special menu တွေကိုလည်းမိတ်ဆက်ပေးပါအောင်ရှင်။ဟောကျွန်တော်ကြောင်းမဲယူနန်စားတောက်ဆိုင်ကတော့ဝန်ဆောင်မှုအနေနဲ့ကတော့ကျွန်တော်ဘရွန်စားပစ်တွေကိုပေးထားပါတယ်။အစားအသောက်အနေနဲ့ကတော့ကျွန်တော်တို့ကချမ်းယိုးရအစားအစာတွေလည်းဦးစားပေးထားတယ်ခင်ဗျ။တရုတ်အစားအစာအနေနဲ့ကတော့ကျွန်တော်တို့ကယူနန်ပုံစံအတိုင်းကျွန်တော်ချက်လုပ်ထားပါတယ်။ဟုတ်ကဲ့ပါရှင်အကိုတို့စီကနေပြီးတော့ special menu တွေနဲ့ပတ်သက်ပြီးတော့လည်းသူ့ရဲ့ဆွေးမွေးဖွဲ့ကောင်းတဲ့အရာတွေကိုလည်းပရိသတ်တွေအတွက်မိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်ကြောင်းမဲယူနန်စားတောက်ဆိုင်ကနေပြီးတော့ချမ်းယူရအစားအစာတွေမှာဝါဘိုးကြော်ကိုလည်းကျွန်တော်ရောင်းချထားပါတယ်။ဝါဘိုးကြော်ဆိုတာကတော့မုတ်ကုတ်ဒေတာအထွက်တဲ့ဝါပူနွားနူထဲမှာစိမ့်ပြီးတော့အကောင်ကြီးလာတဲ့အခါမှာကျွန်တော်ပြန်ကြော်ပြီးထုတ်လို့ရောင်းချတာပါ။ငားတွေထဲမှာငားဟင်းမွဲအနေနဲ့လည်းကာကရင်9000ဟင်းမွဲကိုရောင်းထားပါတယ်။ကာကရင်9000ကတော့ငားကိုကြော်ပြီးတော့ယူရီးယားအစားအစာနဲ့ပြန်ထောင်းလာတာပါခင်ဗျာသူ့ရဲ့ရတာလေးရောရှင်းစားရတာရှိတယ်ပါဟုတ်ကဲ့ပါရှင်ဒီဆိုင်ကိုလာရောက်အားပေးခြင်းနဲ့ MRT 4G ရှုအားပေးနေကြတဲ့ပရိသတ်တွေအတွက်ကိုလည်းအကွာဒီနေရာနေ့တစ်ဆင့်ဖိတ်ခေါ်ပေးပါအောင်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ကြောင်းမဲယူနန်စားတိုက်ဆိုင်တစ်ကိုကြွားရောက်အားပေးပါအောင်လို့ကျွန်တော်ဖိတ်ခေါ်ပါပါခင်ဗျာကျောင်းမဲယူနန်စားတောက်ဆိုင်ကနေမှာယူသုံးဆောင်နိုင်တဲ့စားတောက်ဝေယံများထဲမှာတော့မုကုတ်ကနေမှာယူထားတဲ့ဝါပိုးကိုနွားနုစိန်ပြီးအကျွတ်ကျော်ထားတဲ့ဝါပိုးကျော်ကက်ကတိ၅ပေါင်းကိုထောင်းပြီးချင်းချင်းဆက်ဆက်အရသာနဲ့ဆွဲမှတ်ဖွေရာကက်ကတိ၅ပေါင်းချင်းဆက်က
ကျောင်းမဲယူနယ်စားသောက်ဆိုင်ပန်းရှင်ကိုတော်ကျောင်းစက်တုပ်စက်သားကျော်နှင့်ဂျပန်တူဦးပါဝင်နေအစိမ့်ကျော်ဟင်းလျာဘွဲ့အကျွတ်ကျော်နေနှစ်တရာသည်ကစုံဦးပိန်ဦးကောင်းမြင့်မုံတို့နှင့်အထူးစီမံထားတဲ့အချို့ပွဲစားရာရီကတော့ကျောင်းမဲယူနယ်စားသောက်ဆိုင်ကနေရရှိနိုင်တဲ့ special menu တွေပဲဖြစ်ပါတယ်အကိုရင်မင်္ဂလာပါ โอเคပါရှင်ပထမဦးဆုံးအနေနဲ့ဒီဇိုင်းဖွင့်ပွဲကိုတက်ရောက်တဲ့အနုပညာရှင်တအူးအနေနဲ့ဒီဇိုင်းအတွက်ပေါ့เนาะအမှတ်တရစကားလက်ဆောင်နဲ့ဆူတောင်းစကားတွေပြောကြပေးပါအောင်ရှင်အော်ကျွန်တော်တို့ဒါကျောင်းမဲယူနန်ဆိုတာကျွန်တော်တို့လည်းခီးရွယ်ကျွန်တော်အမြဲတမ်းသွားတယ်လေသွားတဲ့အခါကျတော့သွားတဲ့အခါတိုင်းစားပြစ်တယ်เนาะအဲ့တော့အခုရန်ကုန်မှာလာဖွင့်နေဆိုတော့ကျွန်တော်အနေနဲ့အတိုင်းမ
ဒီလိုပေါ့နော်ကျောင်းမဲမျိုးကရှမ်းစာစာတွေဆိုရင်တော်တော်များများလေးလာမိတဲ့လောက်လေးပြပြပေးပါအောင်ရှင် ကျောင်းမဲမှာချိုင်းနီးစာနဲ့ဟိုအစားအစာမျိုးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ရဲ့တိုင်းရင်းသားလေးစံတာပေါ့နော်အဲ့လိုအဲ့လိုဆန်ဆန်အစားအစာတွေဟိုလက်လက်ဆက်ဆက်ပူပူနွေးနွေးရနိုင်ပါတယ်အဲဝန်ဆောင်မှုကလည်းအများတန်းပြပြငငနဲ့အဆင်ပြေပါခင်ဗျဟုတ်ဟုတ်ကဲ့ပါရှင်ဒီကျောင်းမဲယူနယ်စားသောက်ဆိုင်အသင်းမှာစီဇန်ထားတဲ့ဒီဒက်ကိုရေးရှင်းအပိုင်းနဲ့ပတ်သက်ပြီးတော့လည
ကျွန်တော်ကတော့ဒီမှာကိုတိဘယ်လေးအများကြီးခင်းထားတယ်ဆိုပေမဲ့လည်းသူဒီလိုက်ကလေးနေဟိုတိဘယ်တစ်ခုစီတစ်ခုစီကိုခြားထားတယ်ကျွန်တော်ထင်ပါတယ်ဒီအခန်းကိုယူလိုက်လို့ခုလုံးဘာဖြစ်မယ်ဆိုဒီလိုက်ကလေးရလဲတင်းလို့ရတာမျိုးဆိုတော့လေ ကျောင်းမဲယူနန်စားတောက်ဆိုင်တဲ့ဖွင့်ပွဲခန်းနာကိုတက်ရောက်လာခဲ့တဲ့ဒီဇိုင်နာမက်ပုတ်ဟိခင်းနဲ့လည်းအခုလိုပဲတွေ့ဆုံမေးမြန်းပြခဲ့ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ပထမဆုံးအနေနဲ့ကျောင်းမဲယူနန်စားတောက်ဆိုင်တဲ့ဖွင့်လှစ်ပွဲကိုတက်ရောက်သူတဦးအနေနဲ့ပေါ့နော်အမရဲ့အမြင်ကိုလည်းပြပြပေးပါအောင်ရှင်။ ဒီနေ့ဖွင့်လိုက်တဲ့ပေါ့နော်ဒီကြောင့်မဲယူနန်ဆိုင်ရဲ့ပေါ့နော်ဒီဂရီရှင်းနေအရန်ကိုသဘောကျဖို့ကောင်းတယ်နောက်ပြီးတော့သူတို့ကရှမ်းရိုးရတွေကိုလေစင်ထားရလဲတွေ့ရတယ်လေအရန်ထူးဆန်းလာလေးလည်းတွေ့ရတယ်စင်ပြင်ဆင်ထားရလေးရပေါ့နော်ဟိုဘာပဲဖြစ်ဖြစ်ဒီညမှာဖွင့်တဲ့အတွက်ကြောင့်မလို့အရန်ကောင်းတယ်ဟုတ်ကဲ့ပါရှင်အခုဖွင့်လိုက်တဲ့ကြောင့်မဲယူနန်စားတောက်ဆိုင်တဲ
ဒီလိုပေါ့နော်အများတို့တက်ပါစေလို့ပြောချင်ပါတယ်တန်ငယ်ချင်းရဲ့ပေါ့နော်ဒါမှတန်ငယ်ချင်းဆိုတော့တန်ငယ်ချင်းရဲ့ဆိုင်ဖွင့်ပွဲမှာဆိုင်မှာပေါ့နော်အများတွေသူ့ရဲ့လုပ်ငန်းတွေစတဲ့တဘူတို့တက်ပါစေလို့မဆုတောင်းပေးပါတယ် ပရိသတ်များရှင် ရှမ်းစားစာရီ ယူနန်စားစာရီကိုမှစတင်တက်ကြတဲ့ပရိသတ်တွေအတွက် ကျောင်းမဲယူနန်စားသောက်ဆိုင်တွေကိုဗဟန်းမြို့နယ်ဆရာဆန်လမ်းမှာအသစ်ဖွင့်လှစ်လိုက်ပြီးဖြစ်ကြောင်းကိုလည်းသတင်းကောင်းပိုင်းနဲ့အခုတင်ဆက်ပေးနေတဲ့ရန်ကုန်မြင့်ကွင်းကျေးစီစဉ်ကိုဒီမှာပဲရန်နာလိုက်ပါရရှင်ကြီးစုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်ပရိသတ်များအားလုံးတာယာဖြန့်ဖြူးတဲ့ဘဝခီလန့်ကိုရှောက်လန်းနိုင်ကြပါစေလို့ဆုမွန်ကောင်းတ